ဒီနေ့ဆရာတို့ဆက်ပြီးတော့သွားမယ့်သင်ခန်းစာပေါ့နော်ဒီနေ့ဆက်ပြီးတော့သွားမယ့်သင်ခန်းစာဘာလဲဆိုတော့ 1.3 circular motion လို့ခေါ်ပါတယ်ဆရာတို့ 2-dimensional motion မှာဒီအဓိကခေါင်းစဉ်ကြီးနှစ်ခုသင်ခဲ့ရတယ်အဲ့ဒီကခေါင်းစဉ်ကြီးကမူလပထမခေါင်းစဉ်က projectile motion သင်ရတယ်အခုဆရာတို့ဘာကိုသင်ရမလဲဆိုတော့ circular motionစကူလာမိုးရှင်းဆိုတာဒီပါကိုပြောတာလဲဆိုတော့ဆော့ဝိုင်းပုံစံလေပတ်ချင်းပြောတာကဲဟုတ်ပြီနောက်ဆုံးလို့ရှိရင်ဆော့ဝိုင်းပုံစံလေပတ်ချင်းကဘာကိုပြောတာလဲဆိုတော့စကူလာမိုးရှင်း is the specific type of a two dimensional motion ကိုပြောတာအဲ့ဒါဆရာတို့စကူလာမိုးရှင်းဆိုတဲ့ဆော့ဝိုင်းပုံစံလေပတ်ချင်းဟာဆိုလို့ရှိရင်ねIt's a specific type ဆိုတော့တိကျတဲ့ပုံစံရှိတယ်။အနည်းအားဖြင့်ဘာရဲ့တိကျတဲ့ပုံစံလဲဆိုတော့ 2-dimensional motion နှစ်ဖက်ဖြင့်ရွေ့လျားခြင်းရဲ့အထူးပြုလုပ်ထားတဲ့တနည်းအားဖြင့်တိကျတဲ့အဲ့လိုပြောလို့ရတယ်ဆိုတော့ရွေ့လျားခြင်းလို့ပြောလို့ရပါတယ်။ It is a movement of an object လို့ပြောထားတယ်။ဝတ္ထုတစ်ခုရဲ့ရွေ့လျားမှုဟာဆိုလို့ရှိရင် along the circumference circumference ဆိုတာကကြတော့အဝန်းပိုင်းကိုပြောတာ of a cycle ဆော့ဝိုင်းတစ်ခုရဲ့အဝန်းပိုင်းတစ်လျှောက်ရွေ့လျားခြင်းသို့မဟုတ် rotation along the circular path ဆော့ဝိုင်းပုံစံလဲကြောင်းတစ်လျှောက် rotation လှည့်လေခြင်းဒါတွေအရဆိုလို့ရှိရင်ဆရာတို့ circular motion ကိုခေါ်လို့ရပါတယ်ဆော့ဝိုင်းပုံစံရွေ့လျားခြင်းဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဆရာတို့ဘောလုံးလေးတစ်လုံးကိုချိုးနဲ့ချိမယ်အဲ့တော့အစွန်းဖက်ကနေပြီးတော့ on the screen လို့ပြောထားတယ်ကျိုးရဲ့အစွန်းဖက်ကနေပြီးတော့မလုပ်နဲ့ဆိုသူ့ခေါင်းပေါ်မှာတင်ပြီးတော့လှည့်ပုံလေးမှာပြထားတယ်အတိုင်းပေါ့နော်ဒါဟာဆိုလို့ရှိရင်လည်းတနည်းအားဖြင့်ဆရာတို့ဘာလို့ပြောလို့ရလဲဆိုတော့ circular motion လို့ပြောလို့ရနောက်ခါကျတော့ the ball is an agoring လို့ပြောထားတယ် the direction and circular motion as a figure အဲ့တော့ဆရာတို့ဒီဘောလုံးလေးဟာဆိုလို့ရှိရင်ဘယ်လိုပုံသဏ္ဍာန်သွားနေလဲဆိုတော့ဆော့ဝိုင်းပုံစံလမ်းရောက်နဲ့ရေလျားနေတာကိုဒါစီပါဖြစ်မယ်ဆိုတော့မြင်တွေ့ရပါလိမ့်မယ်။ကဲနောက်တစ်ခုကကြတော့ဆရာတို့ဒီဘောလုံးလေးကိုသူကကျိုးနဲ့ချီပြီးတော့လှည့်တဲ့အခါမှာလှည့်ပတ်တဲ့လမ်းရောက်လျှောက်မှာဒီဘာဖြစ်မလဲဆိုတော့သူ့ရဲ့ direction ကချိန်သွားတာကိုတွေ့ရပါလိမ့်မယ်။ဥတီချက်ကအစီအမြဲပြောင်းနေတာကိုဆရာတို့ဘာဖြစ်ရလဲဆိုတော့တွေ့ရပါလိမ့်မယ်။နောက်တစ်ခုကကြတော့ဆရာတို့ဒီထောင်ဆုံးကပုံလေးမှာကားလေးသွားနေတယ်ဗျာလေးဆရာပြဒါကကြတော့ဆော့ဝိုင်းပုံစံလမ်းကြောင်းမှာဝိထုကရွှေ့စရာဒါလည်းဆာကူလာမိုးရှင်းလို့ပြောလို့ရတာပဲနောက်တစ်ခုဆရာတို့ဒီကဘာကိုဗဟုပြုတ်ပြီးတော့ဂျိုရူးတွေလှည့်လေဒါကလည်းပဲဘာလို့ပြောလို့ရလဲဆိုတော့ဆာကူလာမိုးရှင်းလို့ပြောလို့ရတယ်နောက်ပါကြတော့ဆရာတို့စပိန်နင်းတယ်စပိန်နေနဲ့ဆိုလို့ရှိရင်စပိန်တာယာဝေရဆိုလို့ရှိရင်ဘာနဲ့ချိတ်ဆက်ထားလဲဆိုတော့စပိန်ဒီအလဲဝုံယုံနဲ့ချိတ်ဆက်ထားတယ်။အစရှိပဲဒါတွေအကုန်လုံးကဆိုလို့ရှိရင်ဆရာတို့ circular motion လို့ပြောလို့ရတယ်။ဆော့ဝိုင်းပုံရေးချင်းပြောလို့ရတယ်။ဒါကြောင့်မလို့ခုနကပုံလေးကိုပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဆရာတို့ကအဲ့ဒီဘောလုံးလေးသို့မဟုတ်ဂဲလေးတစ်လုံးကိုကျိုးနဲ့ချီပြီးတော့ပွေ့ရမ်းတဲ့အခါမှာအဲ့ဒီကျိုးကြောင့်ဖြစ်ပေါ်တဲ့တဏှာဖြစ် tension force တစ်ခုရှိပါလိမ့်မယ်။တနည်းအားဖြင့် तू ကတော့ pulling pull လို့သုံးထားတယ်ဆွဲအား။ဒါပေမဲ့ဆရာတို့ဒီကျိုးမှာဒီဆွဲအားလို့မပြောဘဲနဲ့ tension ဆိုရင်တင်းအားလို့ပြောတာပုံပြီးတော့အဆင်ပြေပါလိမ့်မယ်။နောက်တစ်ခါကျတော့ဆရာတို့ဒီ circular motion နဲ့မှ BCD ဆိုတော့ဒီနောက်ဆုံးသုံးပုံပေါ့နော်။အဲ့ဒါဆိုလို့ရှိရင် satellite orbited the earth တနည်းအားဖြင့်ဒီကမ္ဘာရဲ့ဒီပတ်ပတ်လေလမ်းကြောင်းမှာ satellite ကဝန်းရံနေတဲ့ဟာရဲ့ motion of the wheel ဒိန်းလေတာရဲ့နောက်ခါကျတော့ turning off a car around the curve but မြေဝိပုံတဲ့လမ်းကြောင်းလျှောက်မှာကားသီးသီးမောင်းနေတာအဆရှိတဲ့ဖြစ်ဒါတွေအကုန်လုံးကိုဆရာတို့အားလုံးပြောလို့ရတယ်လေဆိုတော့ circular motion ဆော့ဝိုင်းပုံတဲ့ရွေ့လျားခြင်းများလို့ပြောလို့ရအဲ့ဒီမှာနောက်တစ်ခုကကျတော့ဘာလဲဆိုတော့ if a body ရဲ့ဝိထုတစ်ခုဝိထုတစ်ခုကိုမှသူကဘာလို့ပြောထားလဲဆိုတော့ rigid လို့သုံးတာ rigidridge ဆိုတာကြီးကဆရာတို့အတွက်တော့ဒါအနည်းငယ်စိတ်မှုတော့ရှိမယ်ဒါပေမဲ့လက်တွေ့နယ်ပယ်ဒီမှာအများကြီးပဲတွေ့ရတယ်လို့ပြောလို့ရတယ် rigid body ဆိုတာဒီဘာကိုပြောတာလဲဆိုတော့ခက်မှာဝတ္ထုလို့ပေါ့
Kama Vittu. Kama Vittu Sura Di. Rotate about the ages. When you show up in it as well. Lay back in it. So ye. Solo red body are ya. Seru Tima Solo she. Polo. Polo is your rigid body to Pyolu ya. Kama Vittu with Pyolu ya. Naruha jara sabi. Daya. Daya Solo she. When you show lay back. Dale rigid body to Pyolu ya. Naruha jara. Hey, rigid body ma. Vittu re ma. Seru a bari ne. Kwezi ta le so. Pati ke. Mouni ne. Kwezi ta. Hey, what to my bow in it among lady, the cool jizzy and the cool jizzy diam solution. Papian in it, solo, Sakura Mushi, some wine bone, she the animal, solo red potia, seruti, come out with the cooked a ball only the loam. A ball only the mom yard or she. Any ball only a solution, the near up here, some wine bone, and lay bad a solution. Any among lady, I like you of papian in it, or some wine bone, lay bad it out to yaman, eh? Can help you. Although an object moved in the cycle, so why the cool dream? We told the cool solution. Constant speed, both men known it. Don't need to live it. Velocity are constant. And how this is it? We told the cool straight line down to any solution. Speed is constant, velocity constant of your yard. That's your great demo. Think of linear motion. No, we took a straight line, a pound nine one in linear motion nine one in a solution to the constant speed and constant velocity. Dodo, a good we took a cycle, some wine bottle, the Kurema Bonnie, some wine bottle, and eight on eight, a tie, lay pen in so ye. Speed a constant pinning or leve, velocity a constant, velocity a constant, mapipu. Bajan velocity, constant, mapia, lazaro, a digger, a jomia, the Kubeshi. Arab, you got it all the way. A chain it. Direction a chain yarn. A chain be direction a chain it, dredge up. Velocity a constant machine. Now, what are the direction of the velocity? Velocity at Udi Jaha solution is a tangent shape to the back. That's when Lanyan, Lanyan shop, won't he mean die, Dishi Nivari? Won't he Lanyan Lu Pyo Lu Yard? Won't he Lanyan Pipari? Daga, Kunamanuan, Lesiru Piagre, Pongli to Kuma Pavari. Julie net, polonly, guy, me, or chibi, dwani, and hammer. A polonly, a madam, a madam, a bashi, and as well. 3 tenya share velocity, dishi, are eh? Not tenya share velocity, dishi. D lanya, mamma, it was she. D lanya, mamma, wish. And are you going to say a balu purely, as well? Tenya share velocity of your yard. Dajam of velocity is constantly changing. Sir, velocity are a young lady, a bowman, young lady, a bowman, no name, young lady. The velocity is circular motion. So why important? Velocity or velocity to call the other. Tanya she velocity. Won't he at the end of Kovari? Won't he at the end of Kovari? Get help me. And as soon as she said, Tima, Messia, Lady Ga, Dali, she may. Dali de shime, Dali de shime, and a lady, Seru, Mata, me. Ero Seru, not quite a bony feet, Havareno. We two to cool Sakura pet, Sawipo, and Lanyang Shama. Lay pet. Toto lay pet, Ali. Baja lay pet, Alisuro. We two to cool our solution, and our ghost, Sakura. Motion about all of your time. Deep on level, my pyongin ma. Seru di ma a labor who of my little. Any a labor who of my legal in your sea, ace when you a sharp swell at him a wittu the pushi. A objalia evoga. The elema overwa. Bama Malaya. Bama Malaya, the solution. Do yet. Possession. Palo Pyolu Yad is zero to Pyolu Yad. Do a dinner zero. Hobby, that solution. Do it. Angular possession, call it. Down beyond dinner alle. Don't yell Pyolu Yad. Down them machine to Pyolu Yad. Zero. Get out, Sierra. Tip to lay sap your near street. Dinner yell up. Eight dinner yell a chain the kuja.
အဲ့ဒီတနေရာရောက်ဖို့အတွက်ကိုအချိန်တခုတော့ကြာသွားပြီသူ့ဆရာ T1 လို့ထားလိုက်အချိန်တခုကြာတဲ့နောက်မှာအဲ့ဒီဝိတ္ထု AR လည်းပဲအခြားတနေရာကိုရောက်သွားမယ်ဆိုလို့ရှိရင် new position တခုဖြစ်ပေါ်လာအချိန်တခုကြာဝိတ္ထုတခုဒီနေရာတနေရာကိုရောက်သွားတယ်ဆိုရင်ဆရာတို့ဒီမှာကြားတော့တခုဖြစ်စေအဲ့တောင်ကြီးဆရာတို့ဘာလို့သတ်မှတ်လဲဆိုတော့တည်တာလို့သတ်မှတ်ပါဟဲ့အဲ့ဒီကနေပြီးတော့မှနောက်ထပ်အချိန်တခုကြာနောက်ထပ်အချိန်တခုကြာလို့ရှိရင်နောက်ထပ်အဖတ်တခုကိုထက်ရောက်ဒီလိုမျိုးလေးဖြစ်သွားအဲ့တော့ဒီကနေပြီးတော့ဒီတော့တော့ T2 ပေါ့ခွဲဟုတ်ပြီထက်သွားအောင်မယ်စိုက်တယ်လို့ထက်သွားနောက်ထပ်တနည်းအောင်ထက်သွားအောင်တတိယအဖတ်ကိုရောက်နောက်ထပ်ကြာချိန်ဆိုတော့ T3 အစရှိတဲ့ဒီလိုမျိုးတောင်းအဲ့ချိန်မှာတောင်းနေတောင်းနေရဘာဖြစ်လာလဲဆိုတော့အများကြီးဖြစ်ဒီကောင်လေးဆရာတီတာ2လို့ထားလိုက်တယ်ဒါလေးတီတာ3လို့ထားတယ်အဲ့လိုမျိုးလေးတောက်လျှောက်ဖြစ်ပေါ်သွားတယ်ဒါကြောင့်မလို့ဒီဝိတုတစ်ခုစီမရွေးတဲ့ကာလပတ်လုံးကတော့မူလပုံစံအတိုင်းပဲရှိနေသေးတယ်ဆိုလို့ရှိရင်တော့သူ့ရဲ့ angular position ကဘာလို့ပဲပြောလို့ရလိမ့်တယ်ဆိုတော့0လို့ပဲပြောလို့ရပါတယ်အကယ်၍သာကြာချိန်တစ်ခုစီရောက်သွားပြီဆိုလို့ရှိရင်တော့သူစီ new position ကိုရောက်ရှိသွားပါလိမ့်မယ်နေရာအသစ်ကိုရောက်ရှိသွားပါလိမ့်ဒါကြောင့်မလို့ in this time of it ဒီလိုအချိန်ကြာပိုင်းမျိုးပါဆိုလို့ရှိရင် it has rotate through the angular တနည်းအားဖြင့် angle တည်တာ down တည်တာအနေနဲ့ဖြစ်ပေါ်အဲ့ down တည်တာဆိုလို့ရှိရင် with respect to the reference line reference line ဆိုတာဆရာတို့ဒီပုံမှာကြည့်မယ်ဆိုလို့ရှိရင် x ဝင်ရုပ်ပေါ်မှာရှိနေတဲ့ line ဒီ line ကိုဆရာတို့ reference line လို့ပြောလို့ရအဲ့ reference line ကနေပြီးတော့မှသူသွားလာခဲ့တဲ့အကွာအဝေးတစ်ခုအထိကိုထပ်ပြီးတော့တိုက်မယ်ဆိုလို့ရှိရင်ဆရာတို့ဒီအပိုင်းလေးကိုမတင်ရတာ s နဲ့သုံးသားပါတယ်အဲ့ဒါကိုဆရာတို့ဘာလို့သုံးလဲဆိုတော့ atlas လို့သုံးဟေးအဲ့ဒါကဆရာတို့စာအသစ်မဟုတ်ဘူးကွာအဲ့ဒါဒီ great dan ကတိချ chapter dan ဆရာတို့သင်ရပါတယ်ဒါကြောင့်မလို့ angular displacement angular displacement ဆိုတာကကျတော့ down အရွေ့လို့ပေါ့ down ပြောင်းအရွေ့လို့လည်းခေါ်ကြတယ် down အရွေ့လို့လည်းခေါ်ကြဆရာတို့သူ့ကို down ပြောင်းအရွေ့လို့သုံးတောင်ပြောင်းရွေ့ကိုတင်ကြတဲ့အဖြစ်ဘာနဲ့ပေါ်ပြလဲဆိုတော့တီတာနဲ့ပေါ်ပြတောင်ပြောင်းရွေ့ဆိုတာဒီဘာကိုပြောတာလဲဆိုတော့ chain of the angular position တောင်ပြောင်းတီနေရပြောင်းလဲမှုကိုတောင်ပြောင်းအရွေ့လို့ခေါ်ပါတယ်နောက်တစ်ခုအနေနဲ့ပြောမယ်ဆိုလို့ရှိရင်ဆရာတို့ကဒီပုံလေးမှာကိုကြည့်ကြည့်အပေါ်ကပုံလေးပေါ့နော်ပြတ်ထန်းစာအုပ်မှာပုံလေးကိုကြည့်မယ်ဆိုလို့ရှိရင်မူလအမှတ်နေရာကနေပြီးတော့အမှတ်တိတ်ကိုရောက်သွားတဲ့အခါမှာဆရာတို့ဘာရှိမလဲဆိုတော့အဝမိုင်းလျှာရှိပဲ atlas atlas ကိုတင်နေတာအပြင်ပေါ်ပြမယ်ဆိုလို့ရှိရင်ဆရာတို့ s နဲ့ပေါ်ပြတယ်ဒီက down ကြတော့တီတာနဲ့ပေါ်ပြဒီက r ကြီးကဘာကြီးလဲဆိုတော့ဆရာရဲ့ဘာကြီးကဘာကြီးလဲဆိုတော့အဲ့ဒါ radius အချင်းဝက်ကိုပြောတာဒါကြောင့်ဆရာတို့ကတင်ချာမှလည်းတင်ခဲ့ရဦးပါတယ်ဒီကဂျာတော့ကိုလိုချင်တယ်ဆိုလို့ရှိရင်တီတာကိုလိုချင်တယ်ဆိုလို့ရှိရင်ဘာတီမလဲဆိုတော့အဝမိုင်းလျှာကို atlas ကိုတီradius ဆိုရဲချင်းဝက်နဲ့စသီတာကြီးကွက်တူ s / r ဆိုရဲပေါ်တာကိုဆရာတို့သုံးမိရပါတယ်တနည်းအားဖြင့် angular displacement ကိုအပွားအတိုင်းမရေးချင်ဘူးဆိုလို့ရှိရင်ဒါကလေးကြည့်ပြီးတော့ရေးလို့ရ the ratio of the atlas ဒါက atlas အဝမိုင်းအလျောက်တီဘာနဲ့စာမလဲဆိုတော့ to the radius အချင်းဝက်နဲ့စာချင်းကိုဘာလို့ခေါ်လဲဆိုတော့ angular displacementangular displacement တောင်ပြောင်းအရွေးလို့ခေါ်ပါလေဒါလေးကိုဆရာတို့နားလေသဘောပေါက်ထားမှရပါလိမ့်မယ်အဲ့တော့ဒီမှာကတော့ဆရာဆောင်းအပြည့်ပြန်ပြီးရေးပြထားတယ် angular displacement ဆိုရယ်တောင်ပြောင်းအရွေးဟာဆိုရင်ဘာကို TV ဘာနဲ့စားလဲဆိုတော့ the ratio of the atlas to radius ဟုတ်ဆရာတို့ linear displacement မှာတော့ကတော့ velocity ကိုတည်ပြီးတော့တိုင်းတိတ်ကန်နဲ့စာဒီမှာကျတော့ဆရာတို့တိုင်းတိတ်ကန်ကိုထည့်သွင်းထားခြင်းမရှိဘူးတနည်းအားဖြင့်ဒါကဆရာတို့ geometry ဘာသာရပ်နဲ့သက်ဆိုင်နေတဲ့အတွက်ကြောင့်တနည်းအားဖြင့် set y နဲ့သက်ဆိုင်နေတဲ့အတွက်ကြောင့် set y ရဲ့အချင်းနေအချင်းဝတ်ဒီနောက်ကကျတော့ circumference ဆိုတဲ့အဝန်းပိုင်းနေနေပဲသက်ဆိုင်ပြီးတော့စဉ်းစားရတာဖြစ်တဲ့အတွက်ကြောင့်ဆရာတို့က atlas ကိုတီးပြီးတော့ radius နဲ့စထားခြင်းပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့က angular displacement တီးတာပေါ့နော်။တီးတာရဲ့ပမာဏကိုတိုင်းတာမယ်ဆိုရင်
ဘာနဲ့တိုင်းတာကြလဲဆိုတော့ radiant နဲ့တိုင်းတာကြ radiant ကိုသင်္ကေတအဖြစ်ဖော်ပြမယ်ဆိုလို့ရှိရင် RAD ပေါ့ဆရာဒါသူ့ရဲ့ unit သားဆိုသူ့ရဲ့ unit လို့လည်းပြောလို့ရဒါပေမဲ့ဆရာတို့တောင်းမှာ unit တွေအများကြီးပဲရှိတယ်အများသောအားဖြင့်ဆရာတို့နားလည်ထားကြတာသိထားကြတာပါ degree အနေနဲ့ပဲသိထားကြတာရှိတယ်နော် degree နဲ့အနေနဲ့ပဲသိထားကြတာရှိတယ်အဲ့ဒါကိုမှဆရာတို့ကပြန်ပြီးတော့ဒါနောက်ထပ်တစ်ခုနဲ့ဖော်ပြမယ်ဆိုလို့ရှိရင် radiant နဲ့သတ်မှတ်တာမျိုးလည်းရှိပါတယ်အဲ့ radiant နဲ့မှမဟုတ်ဘူးကဆရာတို့အားသား unit နဲ့ဆိုလို့ရှိရင်ဘာတွေရှိမလဲဆိုတော့ဆရာတို့တနည်းအားဖြင့် degree တွေရှိမယ်နောက်ခါကျတော့ revolution ဆိုတာလေးတွေရှိကဲအဲ့တော့ဆရာကဒီမှာတရားလေးကအောက်ကြောက်ပါတယ်အဲ့ဒါကြောင့်ဒီပေးလေးမှာပြန်ပြီးတော့ရေးပြန်ထားတယ် SMR ခုနကလည်းဒါဆရာကကုခဲ့ပါ့အဲ့တော့တီတာဆိုတာကဘာကိုပြောတာလဲဆိုတော့ angular displacement ကိုပြောတယ် S ကကျတော့ L length ကိုပြောတယ် R ကကျတော့ radius ကိုပြောပါတယ်နောက်ခုက angular displacement can be expressed in degree and revolution ကိုပြောတာဆရာ degree နဲ့တိုင်းတာလားရှိတယ် revolution လဲပတ်ချင်းမှဆိုလို့ရှိရင် one revolution ဆိုလို့ရှိရင်ဆရာတို့ကဘလောက် degree လို့ပြောလို့ရလဲဆိုတော့360 degree လို့ပြောလို့ရတယ်ဆရာတို့ဒီအမှတ်ကနေစပြီးတော့လဲမယ်လေတော်သူနိုင်လက်တန်အတဲ့ပဲလဲလဲပြောင်းမြန်မယ်လဲလဲဒီလိုလဲမယ်အဲ့တော့လဲသွားမယ်လဲသွားပြီးတော့ဒီလိုမျိုးပြန်ပြီးတော့စမှတ်မှာပဲလာပြန်ဆုံးတယ်ဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘာလို့ပြောလို့ရလဲဆိုတော့ one revolution တစ်ပတ်လဲသွားတယ်လို့ပြောလို့ရတယ်တစ်ပတ်လဲတိုင်းလဲတိုင်းဒီဘလောက် degree နဲ့တူလဲဆိုတော့360 degree နဲ့တူပါတယ်ပြောလို့ရပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့ကဒီမှာမှတ်ကားမယ်ဟာလေးကဘာရှိလဲဆိုတော့ unit လို့ပြောရင်ပို့ပြီးတော့ကောင်းပါတယ်အဲ့တော့ unit of angular displacement ပေါ့အဲ့တော့ angular displacement ရဲ့ unit ကဘာရှိလဲဆိုတော့ပထမဆုံးတစ်ချက်ကကြတော့radian radian သင်္ကေတဘာနဲ့သုံးမလဲဆိုတော့ rad နဲ့သုံးပါတယ်နောက်တစ်ခါကျတော့ဆရာတို့ degree degree ကတော့အားလုံးသိပြီသားဆရာတို့အဆက်လေးတည်ရုံပဲပေါ့နော် degree ရနောက်တစ်ခါကျတော့ဆရာတို့က revolution လဲပတ်ချင် revolution ကိုကျတော့သင်္ကေတဘာနဲ့သုံးမလဲဆိုတော့ rev နဲ့သုံးတာမျိုးရှိပါတယ်အဲ့တော့1 radian ဆိုတာဘာလဲ1 radian ဆိုတာဒီတနည်းအားဖြင့်ပြောရမယ်ဆိုရှင် is defined as angle sustain at the center of a cycle လို့ပြောထားတယ်ဆက်ဝိုင်းတစ်ခုဆက်ဝိုင်းတစ်ခုဘာလို့မှလဲဆိုတော့ပဟိုထားပြီးတော့နက်နက်ချင်းဆိုင်ထားတဲ့ down sustain ဆိုတာဒီတနည်းအားဖြင့်ခံဆောင်တဲ့ down ကိုလည်းသတ်မှတ်တယ်နက်နက်ချင်းဆိုင်ထားတဲ့ down ကိုလည်းသတ်မှတ်လို့ရတယ် bind and arc ARC up အဝမှာ force land is equal to the radius of the cycle ဆက်ဝိုင်းရဲ့အချင်းဘက်အချင်းဝက်နဲ့တူညီတဲ့ဆက်ဝိုင်းပြတ်တို့ရဲ့အလျားအဲ့ဒီအလျားကဘဟုကိုခံဆောင်ထားတဲ့ဒေါက်ဘာလို့သတ်မှတ်လို့ရလဲဆိုတော့1 radian လို့သတ်မှတ်လို့ရပါတယ်ဒါကြောင့်မလို့ဆရာတို့ကအဝမ်းပိုင်းဒီเนาะအဝမ်းပိုင်းအလျားတနည်းအားဖြင့် avalanche ဒီ radius of cycleအာနေတာတူညီနေမယ်ဆိုရင်တိရတန်မှု1 radian လို့သတ်မှတ်လို့ရပါတယ်။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင် 1 revolution တပတ်လေတယ်ဆိုလို့ရှိရင်ဘလောက် degree လဲဆိုတော့360 degree ။ 360 degree ဒီ2 by radian နဲ့ညီတယ်ဆရာ2 by radian ဆိုတာဘာကိုပြောတာလဲ။ခုနကလည်းဆရာတို့ပုံမှာတော့ပြောပြခဲ့ပါတယ်။ 1 revolution မှာ360 degree ရှိတာကိုပြောခဲ့။အခု360 degree မှာ2 by radian ဘာကြောင့်ရှိတာလဲဆိုတော့ပြောမယ်။ဆရာတို့က tree ကိုမှဆိုလို့ရှိရင် down တန်ဖို့တတ်မှတ်ရင်ပိုင်နဲ့တတ်မှတ်ပါပိုင်တန်ဖို့ဒီဘလောက် degree ရှိလဲဆိုတော့180 degree ရှိမဂနီကျူးနဲ့တတ်မှတ်မှသာဆရာတို့က 3.14 ကို 22.7 လို့နဲ့တတ်မှတ် down အနေနဲ့တတ်မှတ်မယ်ဆိုလို့ရှိရင်ပိုင်တန်ဖို့ဒီဘလောက် degree လဲဆိုတော့180 degree ဒါကြောင့်မလို့ဆရာတို့က 2π ဆိုတဲ့အတွက်ကြောင့်180ကိုနှစ်နဲ့မြောက်တော့360 degree ဖြစ်သွားတယ်ဟောဒါကြောင့်မလို့ 1 revolution မှလို့360 degree ရှိရဲ360 degree ဆိုတာဒီ 2π radian ပဲဖြစ်ပါတယ်နောက်တစ်ခုလာပါပြီဒါကကြတော့ဘာလဲဆိုတော့ degree ရနေပြီးတော့ radian ကိုပြောမှတ်ထား degree ကနေပြီးတော့ radian ကိုပြောင်းတယ်ဆိုလို့ရှိရင်ဘာနဲ့မြောက်လဲဆိုတော့ pi by 180 degree နဲ့မြောက်အဲ့တော့ပြောင်းပြန်ပြန်စင်းစား
radian ကနေပြီးတော့ degree တို့ပြန်ပြောင်းနေဆိုလို့ရှိရင်သူလည်းပြောင်းပြန်ပြန်ဖြစ်သွားပြီ180 degree ပိုင်းဖြစ်သွားပြီအခုကဆရာတို့က60 degree ကို radian ပြောင်းမယ်ဆိုရင်အဲ့ဒီ60 degree ကိုပိုင်းပိုင်း180 degree နဲ့မြောက်အဲ့တော့6 * 6 6 * 3 * 18ဒါကြောင့်မလို့ပိုင်းပိုင်း 3 radian ဆိုပြီးတော့ဖြစ်သွားတာထုံနည်းတူသွားပဲ30 degree ကို radian ပြောင်းမယ်ဆိုလို့ရှိရင်အဲ့30 degree ကိုပိုင်းပိုင်း180 degree နဲ့မြောက်အဲ့တော့3 * 3 3 * 6 * 18ဖြစ်သွားတဲ့အတွက်ကြောင့်ပိုင်းပိုင်း 6 radian ဆိုပြီးတော့ထွက်သွားတာဒါလည်းဆရာတို့သင်ချာမှာသင်ခဲ့ပူပါလိမ့်မယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့ဒီမှာတော့ပိုင်းကနေပြီးတော့တနည်းအားဖြင့်ပိုင်းတန်မို့က180 degree 2 pi ဆိုတဲ့အတွက်ကြောင့်360 degree 360 degree ဒီ2 pi radian နဲ့တူတယ်တနည်းအားဖြင့် 1 revolution နဲ့ညီများတယ်degree ကနေပြီးတော့ radian ပြောင်းမယ်ဆိုလို့ရှိရင် pi / 180 degree okay radian နေက degree ပြန်ပြောင်းမယ်ဆိုလို့ရှိရင် 180 degree ပါ pi ဆိုတော့ဆရာတို့သိထားပါလိမ့်မယ်နောက်တစ်ခုကကြတော့ဆရာတို့ linear motion တော့ကသင်ခဲ့ရတာကเนาะ average velocity average accelerationinstantaneous velocity or instantaneous acceleration လို့ဒါသင်ခဲ့ရပူပါတယ်အခုတစ်ခေါက်မှာကကြတော့ဆရာတို့ down အနေနဲ့သက်ဆိုင်တာဖြစ်တဲ့အတွက်ကြောင့် angular ဆိုတဲ့နာမည်လေးတစ်ခုတတ်လိုက်ရအောင် angular ဆိုတဲ့နာမည်လေးတစ်ခုတတ်လိုက်တော့ average angular velocity ရဲ့နောက်တစ်ခါကျတော့ instantaneous angular velocity ဆရာတို့ဒီပုံလေးကိုတစ်ချက်လောက်ကြည့်လိုက်ပါဒီပုံလေးကအရှိမှလည်းပဲဆရာတို့ဆွဲခဲ့ပါတယ်ဒါပေမဲ့သူက original possession ကနေပြီးတော့ new possession တစ်ခုကိုပဲအချိန်တိုင်းတာခုအတွင်းမှာသွားတဲ့ဟာပြတာ။ဟိုးရှေ့က linear နဲ့ပြန်ပြီးတော့ချိန်ကြည့်မယ်ဆိုလို့ရှိရင် velocity ကိုလိုချင်ရင်နော် velocity ကိုလိုချင်ရင် displacement ကိုတီးပြီးတော့ဆရာတို့ဘာနဲ့စားလဲဆိုတော့တိုင်းနဲ့စားတာကိုသင်ခဲ့ကြဘူးပါလိမ့်မယ်။နော် displacement ကိုတီးပြီးတော့တိုင်းနဲ့စားတာ။အခုကျတော့angular displacement ကိုတီးပြီးတော့ထိုင်းတယ်ရန်နဲ့စားပါတော့ဆိုတော့ဒီတုံညာအမှတ်ကနေပြီးတော့ရည်ညွှန်းပြီးတော့မူလကနေပြီးတော့တနေရောက်သွားတဲ့ကြာချိန်ကို t1 လို့ထားတယ်ဒါဆို t1 မှာဆိုရင်သူ့ရဲ့ down ကြီးတီတာ1ရှိကဲဒါဆိုလို့ရှိရင်နောက်ထပ်အမှတ်တစ်ခုကိုထပ်ပြီးတော့သွားမယ်ဒီမူလနေရာကနေပြီးတော့ပဲဒါဆိုလို့ရှိရင်သူ့ကိုဆရာတို့ကဘာလို့ပြောလို့ရလဲဆိုတော့ t2 ကိုပြောလို့ရကြာချိန်နောက်တစ်ခုတွေ့သွားတယ်လို့ပြောလို့ဒါကြောင့်ဆရာတို့က angular velocity ကိုသင်္ကေတဘယ်လိုမျိုးဖော်ပြကလဲဆိုတော့ထိုးပုံမှာပြထားတဲ့အတိုင်းပဲဝိထုတစ်ခုရဲ့ down ပြောင်းအရွေ့ကို theta 1လို့ထားတယ်အချိန်ကိုကျတော့ t1 လို့ထားတယ်နောက်ထပ် down ပြောင်းအရွေ့ကိုကျတော့ theta 2လို့ထားပြီး t2 လို့ထားထားလိုက်မယ်ဆိုရင် down ပြောင်းအလျင်ဆိုတာဒီ average angular velocity ဆိုတဲ့ဖြန်းမြ down ပြောင်းအလျင်ဆိုတာဒီ is the ratio of the chain in angular displacement ကိုဒီတိုင်းတည်းနဲ့စားပါ chain in ဆိုတဲ့စကားလုံးလေးပါတာကိုသတိထား chain in angular velocity to the tie တဲ့ဆိုလိုချင်တဲ့သဘောတရားကဆရာတို့ဒီမှာ down ကနှစ်ခုထောင်ဖြစ်သွားတယ် theta 1နဲ့ theta 2နဲ့တနည်းအားဖြင့် theta 2 - theta 1ပေါ့ပြောင်းလဲတယ်ဆိုတဲ့အတွက်ကြောင့်အချင်းအားလည်းပြောင်းလဲခြင်းမရှိဘူးလားဆိုတော့ရှိတာပေါ့ t2 - t1 ဒါကိုဆရာတို့ကဘာလို့ပြောလို့ရလဲဆိုတော့ angular velocityသင်္ကေတအားဖြင့် w အကွေးလေး w ကိုဒီလိုမျိုးအကွေးလေးနဲ့ရေးတာ哦အဲ့ဒါကိုဆရာတို့ဘလို့အတန်ထွက်လဲဆိုတော့ omega လို့အတန်ထွက်ပါတယ်နော် omega လို့အတန်ထွက်ပါတယ်ကဲဒါဆိုလို့ရှိရင်ဘာ omega equal to theta 2 - theta 1 - t2 - t1 ဒါကြောင့်မလို့ပြောင်းလဲခြင်းသင်္ကေတကိုဆရာတို့ဘာနဲ့သုံးလဲဆိုတော့ delta နဲ့သုံးပါ delta theta / delta t ဒါကြောင့်ဘာ omega equal to average angular velocity delta theta ကကျတော့ angular displacement delta t ကကျတော့ time interval လို့သုံးလို့ရအောင်ဒါဆိုရင်ပြန်ပြီးတော့ပြောပါမယ်ဝိထုတစ်ခုကမူလတနေရာကနေပြီးတော့အမှတ်အသစ်ကိုရောက်တဲ့ကြာချိန်ကို t1 လို့ထားတယ်ဒါဆိုအဲ့ဝိထုတစ်ခုကပဲမူလအမှတ်ကနေပြီးတော့နောက်ထပ်အသစ်ကြာချိန်တစ်ခုကိုသွားမယ်ဆိုရင် t2 ဆိုရင်ကြားရတဲ့ down တစ်ခုဖြစ်တယ်ဒါဆိုရင်ဆရာတို့သင်ခဲ့ဘူးတဲ့linear velocity ရဆိုလို့ရှိရင် displacement ကိုဒီ time derivative နဲ့စားလို့ပြောတော့လည်းပဲအခုကျတော့ဆရာတို့ angular ဖြစ်သွားတဲ့အတွက်ကြောင့် angular displacement ကိုဒီ time derivative နဲ့စားပါတယ်နောက်တစ်ခါကျတော့ angular velocity ရဲ့သင်္ကေတလေးကိုအသိမှတ်လိုက်ရတာပါ
အိုမီဂါဆိုတာကိုအသိမှတ်လိုက်ရပါတယ်အဲ့တော့နောက်တစ်ခုကကျတော့ဆရာတို့ဟိုး great ten ကသင်ခဲ့တဲ့ velocity ဆိုလို့ရှိရင် average velocity ရှိတယ်ကွယ် instantaneous velocity ရှိဆရာတို့ဒီမှာ speed ကိုမသုံးနော် speed ကိုမပြော speed ကိုမပြောတော့ဆိုတော့ velocity တုန်းက average velocity နဲ့instantaneous velocity အခုလေဒီမှာလာတယ်ဘာလာတာလဲဆိုတော့ instantaneous angular velocity ဆိုပြီးတော့လာရုပ်တရက်တစ်ခဏတာအတွင်းမှာဖြစ်တဲ့တောင်မြောင်းအနေသူရဲ့တောင်မြောင်းနေရဆိုလို့ရှိရင်သူကြာချိန်က data တရပေါ့နော် data တရဆိုလို့ရှိရင် approach 0လို့ပြောတယ်တုံညာအထိတာချင်းကပ်သွားမယ်ဆိုလို့ရှိရင်ဆရာတို့သူ့ကိုဘယ်လိုရေးလို့ရတယ်လဲဆိုတော့ omega equal to limit data t tan 0 data t ရပါတယ် data t equal to d t ရပါတယ် dt ဆိုပြီးတော့ရေးလို့ရပါတယ်ဒါဒီလိုမျိုးလေးပြောပါတယ်ဒါဆိုလို့ရှိရင်ဆရာတို့ linear မှာတော့ကကြတော့မဆိုရေး v equal to limit data t tan 0 data s by data t equal to ds by dt ဆိုပြီးတော့ဆရာတို့ရေးခဲ့ဘူးရေးခဲ့ကြလို့အခုလက်ဒီမှာလဲထိုးလေးတကောင်းပါပဲဆရာတို့ velocity နေရာမှာ angular velocity ဖြစ်တဲ့ omega လေးဝင်သွားတယ်နောက်ခါကျတော့ displacement s နေရာမှာ angular displacement θ လေးဝင်သွားတယ်ဒါကြောင့်မလို့ instantaneous angular velocity ဆိုတာဒီဘာကိုပြောတာလဲဆိုတော့ it defines the time range of change of angular velocity တောင်ပြောင်းအရွေ့ရဲ့ပြောင်းလဲတဲ့အချိန်နှုန်းတာကိုဘာလို့ခေါ်လဲဆိုတော့ instantaneous angular velocity လို့ခေါ်ပါတယ်နောက်တစ်ခုကကျတော့A constant angular velocity ပုံမှန်ဖြစ်တဲ့ angular velocity ကျတော့အရင်တော့ကျတော့ constant velocity လို့ပဲသိနေရအကျူးကျတော့ကျတော့ angular power တာပေါ့နော်သူကျတော့ omega equal to ဘာလို့သုံးလို့ရလဲဆိုတော့ θ ပါ t လို့လည်းသုံးလို့ရပါတယ်ဒါကြောင့် angular velocity ရဲ့ unit ကိုပြောမယ်ဆိုလို့ရှိရင် radius per second revolution per second revolution per second rps နဲ့သုံးအဆော revolution ပါဆိုတော့ p second ဆိုတော့ s ပေါ့နောက်ခါကျတော့ revolution per minute rpm လို့လည်းရေးတယ်ဒါမှမဟုတ်လို့ရှင် rebo မှာ minute အပေါ်မှာပါလေးတင်ပြီးတော့ရေးထားတယ်ကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့ရိုးရိုး velocity တုန်းကကျတော့ v equal to s by p မှာ s ရဲ့ unit ဒီ meter time ရဲ့ unit က second second ကြီးအပေါ်တက်တဲ့အတွက်ကြောင့် meter per second ဆိုပြီးတော့ဖြစ်တယ်အခုကကျတော့ omega equal toတီတာပိုင်းတီဆိုလို့ရှိရင်ဆရာတို့တီတာဆိုတာလေတနည်းအားဖြင့်ဘာလို့ပြောထားလဲဆိုတော့ angular displacement လို့ပြောထားတယ်သူ့ရဲ့ unit ကိုဆရာတို့ radius လို့သုံးမယ်ဆိုလို့ရှိရင်အောက်က time က second ဒါကြောင့်မလို့အပေါ်တက် radius ပါ second เนาะ radius ပါ second ဒါမှမဟုတ်လို့ရှိရင်သူ့ရဲ့နေရာမှာ revolution ထည့်မယ်ဆိုလို့ရှိရင် revolution ပါ second အကယ်၍ဆရာတို့က time ကိုသူ့ရဲ့ unit ကို second နဲ့မတိုင်းနဲ့ minute နဲ့တိုင်းခဲ့မယ်ဆိုလို့ရှိရင်အလုပ်တော့လို့ရလဲဆိုတော့ revolution per minute rpm နဲ့တုံးလို့ကြပါတယ်အဲ့တော့ဒီတစ်ခေါက်မှာကကြတော့ဆရာကသူ့ကိုခေါင်းစဉ်လေးကခုနကဟာကိုပြန်ပြီးတော့တုံးထားတာကြီးဖြစ်တဲ့အတွက်ကြောင့်ဆရာ velocity နေရာမှာဘာထည့်လိုက်မလဲဆိုတော့ acceleration ဆိုပြီးတော့ထည့်လိုက် acceleration အဲ့တော့ဒီမှာလဲသူ့ကိုဆရာပြောင်းလိုက်မယ်အဲ့တော့ကဘာလဲဆိုတော့ accelerationသူဆိုလိုချင်တဲ့သဘောတရားကဆီရ် velocity ပြောင်းလဲမယ်ဆိုလို့ရှိရင် velocity ပြောင်းလဲတဲ့နှုန်းကိုဘာလို့ခေါ်လဲဆိုတော့ acceleration လို့ခေါ်တယ် linear မှာတော့လည်းဆရာက acceleration ကိုလိုချင်လို့ရှိရင် final velocity တွေကနေ initial velocity ကိုနှုတ်ပြီးတော့ time taken နဲ့စားတယ်တနည်းအားဖြင့် velocity ပြောင်းလဲတဲ့ change in velocity ကိုဒီ time taken နဲ့စားအောင် acceleration ကိုသိနေရအောင်အခုလည်းဒီမှာလည်းထိုးလေးတကောင်းပါပဲ the average angular acceleration ဖြမ်းမြတောင်ပြောင်းအချိန်ဟာဆိုလို့ရှိရင်It's the ratio of chain of angular velocity to time taken လို့ပြောထားတယ်။တောင်ပြောင်းအရွေ့ပြောင်းလဲခြင်းနဲ့ time taken ကြာချိန်လို့ရဲ့အချို့ဘာလို့ပြောလို့ရလဲဆိုတော့ average angular acceleration လို့ပြောလို့ရပါတယ်။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင်ဆရာတို့က angular velocity ရဲ့ chain ကိုပြောင်းလဲခြင်းဆိုတော့သူ delta omega လို့သုံးလိုက်မှာပေါ့။ delta omega ပိုင်းdata ဒီဖြစ်မှာတနည်းအားဖြင့် omega 2 minus omega 1လို့လည်းရေးလို့ရတယ် omega minus omega 0 by t လို့လည်းရေးလို့ရ
Oh, acceleration mà đúng không? Chà rồi, e equal to v minus v naught by t đi. Oh, ở cái này chà rồi, v này mà omega lấy thì đã lấy là omega minus omega naught by t rồi, tôi rồi. Tại sao mà chà rồi average angular acceleration là tính cái đó, bạn hãy phổ biến lấy số, f này phổ biến lấy, a mà không đúng không? Chà rồi, linear acceleration là tính cái đó, a đâu về đâu này? Angular acceleration chà rồi, bạn phải tỏ lấy số, f phải tỏ. Tại sao bà f, bà bà là average bà này, tại sao bà thể vì hả? Bà f equal to omega 2 minus omega 1 by t2 minus t1. Tóm hầu, theta omega by theta t lưu lại tóm hả? Nói khá cho là bà f là average angular acceleration phía mẹ. Omega 1 cho là t1 mà t xí đệ. A chê t1 mà t xí đệ angular velocity phía bí đó. Omega 2 cho là a chê t2 mà xí đệ angular velocity đó phía lưu. Xa bà ấy. Tại sao mà lưu xe rồi tìa gà lê? Biểu hôm nay xử lưu chế linear acceleration tì gò vì xử lưu chế yế. À khu xe rút tìa rè angular acceleration à. À mẹ ai khát à, mà hô bảo. Tên nhạc thì tìm hình đá lì thì biểu mà rè, tùy rè khô vò lì thì biểu mà rè. Tì yô bì gà rò, xe rút tì yô bì gà nì bì gò bè xên tà là nà phía đề đô chào. Tùy phê chế mì xì vù lù, biểu lù yà. Mà ngài nè lù biểu lù yà rè bò nó. Ê rò xe rút velocity lè, tì ngài bù ai angular velocity lè, tì ngài bù ai. Now, if you have instantaneous angular velocity, that thing is a good average angular acceleration. Now, if you have instantaneous angular acceleration, you will have to use the same thing. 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 F are equal to limit theta t tend to 0. Theta omega by theta t equal to t omega by t t do tau lo ya. Da chang mulo instantaneous angular acceleration ya so lo shi is the value of the angular acceleration at the specific instant of time. Ti cha le chei cha bai de khu ma phit paw de taw myaw a shwe ye tan mu ko ba lo kho le so lo instantaneous angular acceleration lo kho ba de so pi lo sa chi ta lo ya ba de. Da chang mulo instantaneous angular acceleration ya so lo shi is defined as the time rate of change of angular velocity down beyond and then beyond the change now now show the at the Canada we market the angular acceleration of below Java get our solution we took the cooler down beyond a chain that oh man I really anime solution average net constant at 2 you saw that you have a bar ever net UU F R ni jadi lu beli lu ya barai. Taja mulu siapa F R equal to omega minus omega naught by t. Tapi tu yang unit gua beli bahasa lu siapa omega yang unit gua radian per second. Aku time dek aku second lu siapa tu yang unit di radian per second square supaya pihat lah. Nampak macam apa? Revolution per minute. Apa aku nak tanya mah? Nampi beli. Aku revolution per second tu lor. Apa way unit ka revolution per second? Aku unit ka second tu lor. Second ni, pada per second tu lor. Revolution per second square tu biar kita. Eh, apa soal ini? Apa way harga revolution per minute sekian soal ini? Aku unit ka le minute berapa? Apa soal ini? Revolution per minute square tu biar kita le. Tapi macam siapa timar? Tunggu asal, matau mau. Radian per second square ni tahu ni kah tahu ni, tapi kalau si revolution per second square ni tahu ni kah tahu mana? Tak kah solusi siapa angular acceleration ni unit dia kepar. Ayo dia ini ada ikhaya kah mahu bau siapa linear apa? Nah ni ke misalnya di angular apa maka only linear akhirnya piala ni mungkin asal tu biro be, tetapi senar tu cahaya be kepar. Ayo ejam ni 1.6 bah tak kah? You know, Seattle circular motion something may come. Circular motion, but ma uzo is a middle period. So, express the angular velocity. Angular velocity of the beat hall is 45 RPM. Look your high RPM are the revolution per minute of your. So, solution record 10 event in unit of radian per second. Radian per second in a young man. That's why when revolution per minute, my solution. Kalau radian per second sih lesu, 2 pi/60 radian per second sih by. Ah, ayah, belulut walala.
one revolution per minute ဆိုလို့ရှိရင် one revolution ကိုတီးပြီးတော့ 1 minute နဲ့စားထားတယ်ဟုတ်တယ်နော် one revolution တီးပြီးတော့ 1 minute နဲ့စားတယ် one revolution မှာဒီဘယ်လောက်ရှိလဲဆိုတော့ 2 pi ရှိတယ် radius ပြောင်းပြီနော် radius ပြောင်းပြီဖြစ်တဲ့အတွက်ကြောင့် pi ထည့်လိုက် 1 minute မှာဘယ်လောက်စက္ကန့်ရှိလဲဆိုတော့60စက္ကန့်ရှိဒါကြောင့်မလို့ 2 pi by 60 radius per second ပြောထားခြင်းပဲဖြစ်ပါတယ်အခုဆရာတို့ကိုမေးတာကဘာမေးတာလဲဆိုတော့45 RPM မေးတာတနည်းအားဖြင့် 45 revolution per minute ဒါဆိုရင်အဲ့45နဲ့ခုနက 2 pi by 60 နဲ့မြောက်လဲမြောက်လိုက်ရောဘယ်လောက်ရောက်လဲဆိုတော့ 1.5 pi radius per second ဆိုပြီးတော့ကြာလာပါတယ်သူကလည်းပြောင်းဟိုင်းတာက radius per second ကိုပြောင်းဟိုင်းတာအခုကလည်း radius per second အနေနဲ့ဖြစ်သွားပြီအဲ့ဒီ pi ကိုသွားမရှင်းနဲ့ဒီတိုင်းလေးပဲထား pi တန်မိုးတိုင်းလေးပဲဒီတိုင်းလေးပဲထားလို့ရပါတယ်နော်ဆရာတို့ gradient တော့သင်ခဲ့တယ်ဒီနေရာ motion နဲ့အခုဆရာတို့ဒီမှာဆက်ပြီးတော့သင်ရတဲ့ angular motion နှစ်ခုကိုရောမယ်ရောမယ်ဆိုရင်တစ်ခုနဲ့တစ်ခုကဆက်ဆက်မှုရှိတယ်ဆက်ဆက်မှုရှိတဲ့အတွက်ကြောင့်တို့ရဲ့ဆက်ဆက်မှုတွေကိုပေါ်ပြတဲ့အခါမှာဘယ်လိုမျိုးများပေါ်ပြကြပါ့မလဲဒါဆိုရင် the magnitude of angular velocity လို့ပေါ့ angular velocity ဆိုရင်ဒီနေ့အပြင် angular speed ပေါ့နော်တောင်ပြောင်းအနေတောင်ပြောင်းအရှိန်မှတော့တောင်ပြောင်းအနေတောင်ပြောင်းအမြင်တို့ရဲ့ပမာဏသည်အဲ့နဲ့တွားပြီးတော့တူလဲဆိုတော့ tangential velocity တနည်းအားဖြင့် tangential speed တို့ ਨੇ ဆက်ဆက်မှုရှိနေပါတယ်။ကဲဒါကြောင့်ဆရာတို့ whole grade တန်းတော့သိငယ်ဘူးတဲ့ v = s/π အဓိကမောအဓိက formula လေးပေါ့နော် v = s/t ပါ။ဆရာတို့အမြန်နှုံးတနည်းအားဖြင့်အနှင်းနှုံးဆိုတာဒီအကွာဝေးပြောင်းလဲခြင်းကိုတီးချာချင်းနဲ့စားတယ်အဲ့ချာချင်းကလည်းတသက်မှတ်တည်းမရှိဘူးချာချင်းကတနည်းအားဖြင့် relative ဆက်ဆက်ပြောင်းလဲနေလို့ပြောလို့ရတယ်ဒါကြောင့်မို့ဆရာတို့အပေါ်မှာ ds အောက်မှာ dt ဆိုပြီးညှိလိုက်တယ်ဒီတော့ဆရာတို့မနေ့ကသင်ခဲ့တဲ့နော်မနေ့ကသင်ခဲ့တဲ့ st r θ နဲ့အတူပဲ θ ကြီး equal to s / r ဆိုပြီးဆရာတို့သင်ခဲ့တယ်လေဒါကြောင့်မို့ s နေရာမှာ r θ ဆိုပြီးဝင်လိုက်အဲ့တော့ d into r θ ပါ dt ဆိုရင်ဆရာတို့ဒီမှာဘာကို constant အနေနဲ့ယူမလဲဆိုတော့ r ကို constant အနေနဲ့ယူမယ်ဆိုလိုချင်တဲ့သဘောတရားကမနေ့ကဆရာတို့ပြောပြခဲ့တဲ့ဒီလူတစ်ယောက်ကဂဲလုံးတစ်လုံးလေးချိုးနဲ့ချီပြီးတော့လှည့်တဲ့အခါမှာအဲ့ဒီချိုးရဲ့အရှည်ကပြောင်းလဲသွားခြင်းမရှိချိုးရဲ့အရှည်ကပြောင်းလဲသွားခြင်းမရှိဒါဆိုစက်ဝိုင်းပုံသဏ္ဍာန်လေပတ်ချင်းမှာဒီ radius ဆိုတဲ့အချင်းဝက်ဒီပြောင်းလဲခြင်းမရှိပုံမှန်လို့ပြောလို့ရတယ်ဒါကြောင့်မို့ဆရာတို့အာကို constant အနေနဲ့ယူလိုက်တာထို့သောအာကို constant အနေနဲ့ယူလိုက်တဲ့အခါမှာဆရာတို့အာလေးကိုတက်တက်ထုတ်လိုက်မယ်ဆိုလို့ရှိရင် v = r into d theta by dt ဆိုပြီးဖြစ်သွားမယ်ဒါဆိုလို့ရှိရင် theta by dt ဒီဘာနဲ့အတူပဲလဲဆိုတော့ angular velocity omega နဲ့အတူပဲဒါကြောင့် v = r omega လို့တုံးပဲဆရာတို့မမြင်ပါဆိုလို့ဒီ base ပုံလေးနဲ့ပြန်ပြ rotation နဲ့ axis ဝင်ရိုးတစ်ခုကိုဗဟုပြုပြီးတော့လဲပတ်နေတဲ့ဝိတုတကူရဲ့အမြန်နှုံးဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ tangential velocity b လို့ခေါ်တယ်ဒါပေမဲ့ဆရာတို့ဒီသင်ယူမှာထည့်တွက်ခြင်းမရှိသေးတဲ့ဟာကဘာလဲဆိုတော့ sun repeated force လို့ခေါ်တဲ့နောက်တစ်ခါကျတော့ sun repeated acceleration လို့ခေါ်တဲ့ဘဟုခွာချက်အာဘဟုခွာချက်အရှိန်ဆိုတာလည်းရှိဒါပေမဲ့ဆရာတို့ဒီမှာတော့မသိရသေးဘူးဘဟုခွာချက်အရှိန်ဒီဒီအလဲဘဟုတက်တဲ့ကနေပြီးတော့ဥတည်ထားတဲ့အာလို့ပြောလို့ရဒါကြောင့်ဆရာဒီဝိတုတစ်ခုရဲ့မူလရှိနေတဲ့အမြန်နှုန်းเนาะလက်ပတ်နေတဲ့အချိန်ရှိတဲ့အမြန်နှုန်း velocity ဘာနဲ့ဆက်ဆက်မှုရှိလဲဆိုတော့တောင်ပြောင်းအမြန်နှုန်းနဲ့ဆက်ဆက်မှုရှိပါဒါကြောင့်မို့ဆရာတို့က b = r omega ဆိုတဲ့ formula လေးတစ်ခုပေါ်ထွက်လာအချိန်ဖြစ်ပါတယ်ဒီဘေးမှာကျတော့ဆရာတို့ two dimension နဲ့ motion နဲ့တကွပေါ်ပြထားပါတယ်ဒီမှာဆရာဘာဖြစ်လို့ဒီခရမ်းရောင်နဲ့ဓာတ်ကြီးကို highlight တင်ထားရတာလဲဆိုတော့ဒီအပိုင်းလေးကိုပဲဆရာတို့ခြုံပြီးတော့ကြည့်တမတ်အတွက်ပဲခြုံပြီးတော့ကြည့်ဒါဆိုလို့ရင်စတိုက်လည်နေမယ်ဆိုလို့ရှိရင်အမှတ်ပိုင်းအမှတ်ပေါင်းများစွာကဘာဖြစ်နေမလဲဆိုတော့ရွေ့နေမယ်လို့ယူဆလို့ရပါတယ်ဒါကြောင့်မို့ဆရာတို့က linear quantity နဲ့ angular quantity တို့ရဲ့ဆက်သွယ်ချက်မှာမှပထမဦးဆုံးမြင်တွေ့လိုက်ရတာက angular speed နဲ့ linear speed angular velocity နဲ့ linear velocity တို့ရဲ့ကြားထဲမှာရှိတဲ့ဆက်သွယ်ချက်လေးကိုဆရာတို့မြင်တွေ့ရမှာဖြစ်ပါတယ်
ဒါကြောင့်ဆယ်ရောကသူ့ကိုမှတ်မယ်ဆိုလို့ရှိရင်ခေါင်းစဉ်အနေနဲ့ဘယ်လိုမျိုးမှတ်မယ်ဆိုတော့ linear velocity and angular velocity တနည်းအားဖြင့် relation between angular and linear quantity နေရာမှာဆရာတို့ဒီတစ်ခေါက်ဘာလို့ထည့်မလဲဆိုတော့ velocity တို့ထည့်လိုက်ပါမယ်။နောက်ပြီးဆရာတို့ acceleration လာပါဦး။နောက်တစ်ခုကကျတော့ဆရာတို့ linear acceleration နဲ့ angular acceleration ဒီမှာတော့ဆရာတို့ကသူ့ကို linear လို့မသုံးမဲနဲ့ tangential acceleration လို့သုံးလို့ရပါတယ်။အဲ tangential acceleration ကတနည်းအားဖြင့်ဘာနဲ့သက်ဆိုင်နေလဲဆိုတော့ဆရာတို့ဘောကူခွာချက်သုံးတဲ့အလျင်တစ်ခုဖြစ်တဲ့centripetal acceleration နဲ့အတူတူပါပဲ။ဒါပေမဲ့ဆရာတို့ဒီမှာ centripetal acceleration ဆိုပြီးတော့မသုံးထားဘူး။တန်ညာရှယ်လို့ပဲသုံးထားတယ်။ဘဟုခွာချက်အားသုံးအချိန်ကိုအဓိပ္ပာယ်ရတယ်။အဲ့ဒါကကျတော့ဆရာတို့ grade 12လောက်မှာပါမယ်လို့တော့ဒါယူဆလို့ရတယ်ပေါ့နော်။လက်ရှိမှာတော့ဒါကဆရာတို့ AS level အဆင့်မှာပဲရှိနေသေးတယ်ဆိုတော့အဲ့လိုမျိုးတော့မသုံးထားဘူးပေါ့။ဒီတော့ဆရာတို့ angular acceleration နဲ့ tangential acceleration မှာ angular acceleration ရဲ့သင်္ကေတကို effort နဲ့သုံးထားတယ်။တန်ညာရှယ် acceleration ရဲ့သင်္ကေတကိုကျတော့ a နဲ့သုံးထားတယ်။ဒီနှစ်ခုရဲ့ဆက်သွယ်ချက်ကိုပြောမယ်ဆိုလို့ရှိရင်ဆရာတို့ grade 10တော့သင်ခဲ့တာက a equal to v minus v naught by t ပေါ့ဒါက acceleration တနည်းအားဖြင့် a equal to delta v by t လို့ရေးတယ်ဒါကဆရာတို့သင်ခဲ့ဘူးတဲ့နည်းပေါ့အဲ့တော့ delta ဆိုတာဒီပြောင်းလဲခြင်းသင်္ကေတပြောင်းလဲခြင်းကိုဆရာတို့တနည်းအားဖြင့်သင်္ကေတ delta လို့မသုံးဘဲနဲ့ differentiate d နဲ့တော့သုံးမယ်ဆိုလို့ရှိရင် a equal to dv by dt အဲ့တော့ v နေရာမှာခုနကဆရာတို့အရှိမ equation ရေးခဲ့တာက v equal to r omega အဲ့ဒီနေရာမှာဆရာတို့ r omega ကိုထည့်ဒီဖြစ်စဉ်မှာလဲဆရာတို့က r ကို constant နဲ့ပဲယူရတယ်ဘာကြောင့်လဲဆိုတော့ဒီဝိတ္ထုလေပတ်နေတဲ့အခါမှာဒီစောက်ဝိုင်းပုံတံလေပတ်နေတဲ့တစ်လျှောက်မှာသူ့ရဲ့ radius ဆိုတဲ့အချင်းဝက်ကိုပြောင်းလဲခြင်းမရှိဟုတ်တယ်နော်ပြောင်းလဲခြင်းမရှိပြောင်းလဲခြင်းမရှိတဲ့အတွက်ကြောင့်ဆရာတို့က r ကို constant လို့သာယူမယ်ဆိုရင်အဲ့ r လေးကိုအရှိထုတ်လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့ d omega by dt ဖြစ်သွား omega by t ဆိုတာဒီဘာနဲ့အတူတူပဲလဲဆိုတော့မင်းကတင်ခဲ့တဲ့ angular acceleration alpha နဲ့အတူတူပါပဲ။ဒါကြောင့်မလို့ a equal to r alpha ဆိုပြီးတော့ဖြစ်သွားပါတယ်။ဒါကြောင့်မလို့ဆရာတို့ဒီမှာသိထားတာကမင်းကလည်းဒါပြောခဲ့ပြီးပါပြီ။ angular velocity ကို omega နဲ့ပြရတယ်။နောက်တစ်ခါကျတော့ angular acceleration ကို alpha နဲ့ပြရတယ်။နှစ်ခုစလုံးပါဆိုလို့ရှိရင်ဆရာတို့ direction နဲ့သက်ဆိုင်နေတယ်။ acceleration နဲ့ velocity တို့ကလည်းဒါ gradient တို့ကဆရာတို့တင်ခဲ့တာ vector quantity ဖြစ်တဲ့အတွက်ကြောင့်ဒီမှာလည်းပဲဆရာတို့သူ့ကို vector quantity လို့ပဲပြောပါမယ်။ဘာကြောင့်လဲဆိုတော့ direction မှာထည့်သွင်းပြီးတော့စဉ်းစားရတာ။နောက်တစ်ခုကကျတော့ဆရာတို့ဒီပုံမှာပြထားတဲ့အရာဆိုလို့ရှိရင် direction of linear acceleration effort is tangential to the path လို့ပြောထားတယ်။ဒီလမ်းကြောင်းတစ်လျှောက်လေပတ်နေတဲ့သူ့ရဲ့ဝန်ထိပ်လမ်းကြောင်းတစ်လျှောက်မှာလေပတ်နေတဲ့ဝိတ္ထုရဲ့ acceleration ကိုလည်းခေါ်ပြထားပါတယ်။ဒါကြောင့်မို့သူ့ကိုဆရာတို့ tangential acceleration လို့လည်းခေါ်လို့ရတယ်။ unit အနေနဲ့ပြောမယ်ဆိုလို့ရှိရင်အားလို့ပြောလို့ရလဲဆိုတော့ omega ရဲ့ unit ကို radius per second လို့လာခေါ်ခဲ့မယ်ဆိုရင် alpha ရဲ့ unit ကကျတော့ radius per second square ဆိုပြီးဖြစ်သွားလိမ့်။ဒါမှမဟုတ်ကိုကနောက်ထပ်တစ်ခုထပ်ပြီးတော့သုံးမယ်ဆိုလို့ရှိရင် omega ဆိုလို့ရှိရင်ဘာလို့သုံးလို့ရလဲဆိုတော့ revolution per second rps လို့လည်းသုံးလို့ရတယ် revolution per minute rpm လို့လည်းသုံးလို့ရတယ်။နောက်တစ်ခုကကျတော့ဆရာတို့ radius per second square ဆိုလို့ရှိရင်RPS နဲ့သုံးမယ်ဆိုလို့ရှိရင် radian per second square ဖြစ်သွားမယ် radian per minute square ဖြစ်သွားလဲအဲ့လိုမျိုးနေလဲဆရာတို့ဘာလုပ်လို့ရလဲဆိုတော့သုံးလို့ရတယ်ဒီမှာတော့ဆရာတို့က SI အခြေခံနဲ့ပဲယူထားတာဖြစ်တဲ့အတွက်ကြောင့် radian per second radian per second square တို့လို့ပဲသုံးတာတော့တွေ့ရပါလိမ့်လက်ရှိမှာဆရာတို့ပုံသေးနည်းနှစ်ခုတိုးလာတာကဘာတိုးလာလဲဆိုတော့ b equal to r omega ရဲ့နောက်ခါကျတော့ a equal to r alpha ရဲ့ v equal to r omega ဒီဘာနဲ့ဆက်ဆက်နေလဲဆိုတော့ angular velocity နဲ့ linear velocity နဲ့ဆက်ဆက်အခု a equal to r alpha ဆိုတာဒီ linear acceleration နဲ့ angular acceleration နဲ့ဆက်ဆက်တယ်ဒီမှာတော့ဆရာတို့ linear တော့မသုံးဘာလို့သုံးလဲဆိုတော့ tangential acceleration လို့သုံးတာတယ်ဒါပါပဲပေါ့နော်အဲ့တော့ဆရာတို့ဒီအနှစ်ချုပ်လေးပြီးသွားပြီဆိုလို့ရှိရင်နောက်မှာပုံစံလေးတွေလာပါလိမ့်မယ်ဆရာတို့ဆက်ပြီးတော့သွားမှာက example 1.7 ပေါ့နော် 1.7 မှာကဘာပြောထားလဲဆိုတော့ the angular velocity of the rotating disc လို့ပြောထားတယ်။လေနေတဲ့ချက်ပြားတခုဥမာဆိုလို့ရှိရင် CD တိတ်ခွေပြားလေးဖြစ်ကောင်းဖြစ်နိုင်လိမ့်မယ်။ဒါမှမဟုတ်လို့ရှိရင်ဆရာတို့ဒီလေ့ကျင့်ခန်းလုပ်တဲ့ခါလိုက်ဝင်းတို့အားမျိုးလေးဖြစ်ကောင်းဖြစ်နိုင်။ခါလိုက်ဝင်းဆိုတာခါမှာလှည့်ပြီးတော့လှုပ်ရတဲ့အမှာမဟုတ်ဘူးပေါ့နော်။တနည်းအားဖြင့်ဆရာတို့ဒီခြေထောက်တင်ပြီးတော့လှည့်ရတဲ့အပြားကြီးပေါ့နော်။အဲ့လိုမျိုးလေးဖြစ်ကောင်းဖြစ်နိုင်တယ်။ထားပါတော့။သူ့ရဲ့ angular velocity ကဘလောက်ကနေဘလောက်အထိကိုတိုးသွားမလဲဆိုတော့ increase from 2 radian per second to 5 radian per second in 10 seconds လို့ပြောထားတယ်။ဆယ်စက္ကန့်အတွင်းမှာ2 radian per second ကနေ5 radian per second ကိုပြောင်းသွားပါတယ်။ဒါဆိုရင်မူလအစလာတာဒီ
omega naught တနည်းအားဖြင့်ဆရာတို့ initial velocity လို့သုံးရတာပေါ့ဒီမှာတော့ initial angular velocity လို့သုံးပါတယ်အာနောက်တစ်ခုကကျတော့ဆရာတို့ omega သူကျတော့ final angular velocity ပေါ့ time decay ဆိုတော့ dm ကဒါဆိုရင် what is the average angular accelerationAverage angular acceleration ဆိုတော့ f for average ပါတဲ့အတွက်ကြောင့်အပေါ်မှာဘာလေးတင်။ဒါဆိုရင်တော့ဆရာတို့လွယ်ပါတယ်ပေးချက်လေးတွေအရင်ဆုံးရေးမယ်။ omega naught က2 radian per second omega ကကြတော့5 radian per second ဒီတန်မှုက10 second ဖြစ်တော့ average angular acceleration ဘာ alpha equal to omega minus omega naught by t အဲ့တော့ဆရာတို့ကိန်းခဏအစသွေးပြီးတော့တွက်လိုက်တော့ 0.3 radian perSecond square ဆိုတော့ရရှိပါမယ်ဒါဆိုလို့ရှိရင်ဆရာတို့ example 1.7 ပြီးဆုံးသွားပါပြီအခုတစ်ခေါက်လာမှာကဆရာတို့ example 1.8 ပေါ့နော် example 1.8 မှာကျတော့ a particle is disrotating with a uniform angular speed of 2 revolution per second in 0.2 meter from the axis of rotation လို့ပြောထားတယ်ဝင်ရိုးတလျှောက်လေပတ်ချေတတိယဖြစ်ဝင်ရိုးကိုဘို့ပြုတ်ပြီးတော့လေပတ်ပါဆိုကြပါတော့ပါဆရာတို့စပိန်ဘိန်းလေးတစ်ခုပဲဖြစ်ဖြစ်သို့မဟုတ်ဆရာတို့ဒီလက်ကနေပြီးတော့ကျိုးနေခဲလုံးလေးကိုခြီးပြီးလှဲ့တာပဲဖြစ်ဖြစ်ဒီဝင်ရိုးမှာအကွာဝေးဒီ2မီတာရှိတယ်အဲ့ဝိတုပါပေါ့နော်အဲ့ဝိတုကတနည်းအားဖြင့်ဒီမှာတော့ particle တို့တုံးထားတယ်အဲ့အမှောင်လေးက 0.2 မီတာမှာရှိတယ်သူ့ရဲ့လယ်နေတဲ့ uniform angular speed ကကျတော့2 revolution per second ရှိပါတယ်ဒါဆိုရင်ဆရာတို့ပေးထားတာဒီဒါဒီ omega တန်မှုပေးထားတယ်။ဒါကကြတော့ radius r တန်မှုပေးထားတယ်လို့ယူဆလို့ရပါတယ်။ဘာကြောင့်ယူဆလို့ရတာလဲဆိုတော့အနောက်မှာဆရာတို့ကိုပေးထားတာက from the axis of rotation တော့။ဝင်ရိုးဘက်ကိုပြုပြီးလေပတ်မှုလို့လည်းဆရာတို့ပြောလို့ရပါတယ်။မေးထားတာကဘာမေးထားလဲဆိုတော့ tangential speed of a particle။ tangential speed ဆိုတော့ဆရာတို့အနည်းအဖျင်းပါလဲဆိုတော့ v ပေါ့နော်။ကဲဒါဆိုလို့ရှိရင်ဆရာတို့ကအရင်ဆုံးသူ့ကိုရှာမယ်ဆိုရင် uniform angular speed မှာဆိုလို့ရှိရင်ဒါကဝိတုတစ်ခုတည်းတဲ့ uniform angular speed နဲ့လေပတ်ဆိုလို့ရှိရင်တော့ဒီအမှုံရဲ့ရွှေလျားခြင်းအရဆိုလို့ရှိရင် uniform circular motion ပဲဖြစ်တယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့သူက uniform ဆိုတဲ့သဘောတရားဒီ constant နဲ့အတူ constant ဆိုတာပုံမှန်ဒီမှာလည်း uniform တသက်မှတ်တဲ့ပုံမှန်ဖြစ်တယ်လို့ပြောလို့ရတယ်။ဒါဆို angular speed နဲ့ပုံမှန်လေပတ်နေတဲ့ဝိတုရဲ့ရွှေလျားခြင်းကို uniformစက္ကူလာမိုးရှင်းတော့လို့ရဒါပဲဆရာတို့အဖြေမှာထည့်တွက်မယ်ဆိုရှင်အဲ့တချောင်းကထည့်ပြေးကြတော့မလိုပါဘူးနော်ဒါ theory အရရှင်းပြထားတဲ့အားလို့ပဲပြောလို့ရပါတယ်ဒါကြောင့်ဆရာတို့ကသူ့ကိုတတိထားမှာ revolution per second ဆိုတာဒီဒါဒီ SI system မဟုတ်ပါဘူး SI system မဟုတ်တဲ့အတွက်ကြောင့်ဆရာတို့ SI system ပြောင်းပေးရပါလိမ့်မယ်ဒါကြောင့် 2 revolution per second RPS ပေါ့သူ့အတူောက်ကြီးရော1 revolution မှာဒီဘယ်လောက်ပိုင်ချီလဲဆို2ပိုင်ချီမနေ့ကသင်ခဲ့ပါတယ်1 revolution မှာ2π ဆိုတာ360 degree နဲ့ဆရာတို့က radius ပြောင်းနေတဲ့အတွက်ကြောင့် π နဲ့ထုတ်ပေးပြီဆိုရင် 2 into 2π ဆိုတော့ 4π radian per second ဆိုပြီးတော့ဖြစ်သွားတယ် r တန်မှုကကျတော့ 0.2 meter ဆိုရင် v ကိုရှာလို့ရပါတယ် v equal to r omega r တန်မှုကကျတော့ 0.2 omega နေရာမှာကျတော့ 4π အဲ့တော့ 0.8π meter per second ဆိုထုတ်ပေးလို့ရတယ်အဲ့မှာတစ်ချက်သတိထားစီချင်တာကဆရာတို့ဒီမှာ velocity ကသုံးနေတာတွေက radian per second လို့နော်နောက်တစ်ခုကကြတော့ဆရာတို့ revolution per second လို့သုံးနေပေမဲ့ tangential speed ဆိုတာဒီဆရာတို့သင်ခဲ့ဘူးတဲ့ linear speed က unit အတိုင်းပဲဆရာတို့ပြန်ပြီးတော့ထည့်ပေးရပါတယ်နော်ဒါကြောင့် meter per second ဆိုပြီးတော့ထည့်ဟုတ်ပြီကိုကအဲ့ဒီအဖြေကိုမထားချင်ပိုင်ကိုဖြောက်ချင်တယ်ပိုင်ကိုဖြောက်ချင်တယ်ဆိုလို့ရှိရင်ပိုင်ရဲ့တန်ဖိုးဒီ 3.142 နဲ့မြောက်တော့အဖြေက 2.514 meter per second ဆိုပြီးတော့ထွက်သွားပါတယ်ဒီတိုင်းလေးရဆယ်လို့အပြစ်ကင်းတယ်ပြောလို့ရတယ်ဒီတိုင်းလေးရဆယ်လို့ဖြေရတာပိုအဆင်ပြေတယ်လို့ပြောလို့ရပါတယ် okay အဲ့ဒါဆိုရင်နောက်ထပ်မေးခွန်းတစ်ခုပါ angle down ပေး through which is rotate in 3 second 3 second အတွင်းလဲပတ်တဲ့ down ဘယ်လောက်ရှိမလဲဆိုပြီးတော့ဆရာတို့မေးထားတယ်ဒါဆိုလို့ရှိရင်ဆရာတို့က3 second အတွင်းလဲပတ်တယ်ဆိုလို့ရှိရင်အပေါ်မှာက angular speed omega တန်မှုသိထားတယ်။ omega equal to theta by t ဆိုတဲ့ formula နဲ့ဆရာတို့သုံးမိရပါတယ်။ဒီမှာကကျတော့ theta လိုချင်တဲ့အတွက်ကြောင့် omega t ဆိုပြီးတော့ဖြစ်သွားတယ်။ omega တန်မှုကကျတော့ဆရာတို့က 4π t တန်မှုက 3 ဆိုတော့ 12π radius ။အဲ့တော့ 12π radius အတိုင်းကိုလည်းဆရာတို့ထားလို့ရတယ်။မထား revolution ပြောင်းနေတယ်ဆိုလို့ရှိရင်
ဆရာတို့ဘယ်လောက်နဲ့စားပြီးမလဲဆိုတော့တွဲပိုင်ကို2ပိုင်နဲ့စားတဲ့အခါမှာတော့6 revolution ဆိုပြီးတော့ဖြစ်သွားတယ်။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှင်တော့ radius ကနေပြီးတော့ revolution ကိုပြန်ပြီးတော့ပြောင်းလိုက်တဲ့အခါမှာပြောင်းပြန်ပြန်ပြီးတော့ရှူတာပေါ့နော်။ revolution ကနေ radius ပြောင်းမယ်ဆိုရင်2ပိုင်နဲ့မြောက်တယ်။အခုက radius ကနေ revolution အရှိမအောင်ကကျတော့ revolution ကနေ radius ဆိုရင်2ပိုင်နဲ့မြောက်ပြီးတော့အခု radius ကနေ revolution နဲ့ပြောင်းလိုက်ပြောင်း2ပိုင်နဲ့စားလိုက်တော့ပိုင်ပိုင်ကြည့်မယ်1တက်တယ်26ဆက်နေဆိုတော့6 revolution ဆိုပြီးတော့ဖြစ်သွားတယ်ဆိုလိုချင်တဲ့သဘောတရားတော့ဒီချက်ပြားတည်လေတာ3မိနစ်တဲ3စက္ကန့်ပါလေ6ကြိမ်အောင်သူဒီလဲပြီးသွားပြီလို့ပြောလို့ရတယ်အပတ်စဉ်6ခုတော့လဲပြီးသွားပြီလို့ပြောလို့ရပါတယ်အားဆိုလို့ရှေ့ဆရာတို့ဒီ example လေးရပြီးသွားပြီလို့စလို့ရပါနောက်လေးကကျတော့ဆရာတို့ circular motion ရဲ့ review exercise လို့ပြောလို့ရပါတယ် review exercise မှာကမေးတာက calculate the angular speed of a second hand second letter ရဲ့angular speed တောင်မြောင်းအမြန်နှုံးနဲ့ minute hand of a clock နိုင်တလုံးမှာရှိတဲ့ second လက်တံနဲ့ minute လက်တံတို့ရဲ့ angular speed ကိုရှာအိုက်မပြီးသေးဘူးအဲ့ဒါလေးကိုဆရာတို့ဘာနဲ့ဖော်ပြလဲဆိုတော့ radius per second နဲ့ဖော်ပြအိုက်တော့မျိုးစဉ်းစားကြည့် second ဆိုလို့ရှိရင်ဆရာတို့ကတပတ်လေဖို့ဆိုလို့ရှိရင်တနားမှာဘယ်လောက် second ရှိလဲဆိုတော့3600 second ရှိ36ပါတယ်အချိန်เนาะအချိန်နောက်တစ်ခုကကြတော့မိနစ်တနားကြီးမှာဆိုလို့ရှိရင်60မိနစ်ရှိတယ်ပြောတယ်ဆိုလို့ရှိရင်မိနစ်60ဆိုတာကြာကြည့်ပြောထားပြီเนาะအဲ့တော့တစ်ခုချင်းစီရှင်းမယ်ဆရာတို့က second hand second letter ရဆိုလို့ရှိရင်ဆရာတို့တပတ်လဲပါလေတပတ်ဆိုလို့ရှိရင် one revolution one revolution မှာသူက radius per second နဲ့ပြခိုင်းတဲ့အတွက်ကြောင့်ဆရာတို့2 by radius တန်းပြောင်းဒါဆိုလို့ရှိရင်သူရဲ့ကြာချိန်ကအကယ်၍တပတ်ဆိုလို့ရှိရင်တော့ဆရာတို့ကသူ့ကို second 60နဲ့ပဲတွက်အခုကကြတော့ဆရာတို့တပတ်အတွက်ပဲတွက်နော်တပတ်အတွက်နဲ့ပဲတွက်မယ်ဒါကြောင့်မလို့သူ့ရဲ့ကြာချိန်ဆိုလို့ရှိရင်ဆရာတို့ second 60ခင်ဗျာသူတော့ A ပြောအာ second hand ဆိုတာနာရီလက်တံကိုပြောတာဟုတ်ပါအောင်တော့မဟုတ်လေတာ second letter လေအချိန်ပြီးလည်နေဟာကြီးဩ second letter ဟုတ်ကဲ့အဲ second letter နော်အဲ့တော့တီတန်မိုးက तू က60 second ဆိုတော့ကလိုချင်တာက angular speed ကိုလိုချင်တာ angular speed ကိုလိုချင်လို့ရှိရင် omega equal to theta by t theta တန်မိုးကကျတော့2 by t တန်မိုးကကျတော့60ဒါဆိုရင်ရှင်းလိုက်မယ်ဆိုလို့ရှိရင်ဆရာတို့က 0.0333 by radius per second ဆိုပြီးတော့ထွက်သွားပါလိမ့်မိနစ်မိနစ်ကြတော့ဆရာတို့ကတမိနစ်မှာဒီ60စက္ကန့်ကြီးကဲဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုစက္ကန့်ပြန်ပြီးတော့ပြောင်းမယ်ဆိုမိနစ်လက်တံဆိုလို့ရှိရင်သူဒီဘယ်လောက်ဖြစ်သွားပြီဆို3600တော့ဖြစ်သွားလိမ့်နော်3600တော့ဖြစ်သွားလိမ့်ခုနကဟာကြတော့ဆရာတို့က60စက္ကန့်အခုကကြတော့မိနစ်လက်တံဖြစ်သွားတဲ့အတွက်ကြောင့်ဆရာတို့သူ့ကိုဘာနဲ့တွက်ရတော့မလဲဆိုတော့66ကြီး36ဆိုတော့3600 3600စက္ကန့်ဖြစ်သွားပြီကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့သူ့ကိုဘာလုပ်မလဲဆိုတော့ခုနကပုံစံအတိုင်းလေးပဲပေါ့နော်ခုနကပုံစံအတိုင်းလေးပဲဆရာတို့ဘာလုပ်လဲဆိုတော့ angular speed of a second hand sorry ဒီမှာကဆရာစာလေးပြောင်းဖို့မေးထားပါတယ်ဒါက minute hand ဖြစ်ရပါတယ် minute hand ဒါကြောင့်မလို့ omega equal to theta by t ဆိုတော့ theta နေရာမှာက2 by t နေရာမှာကကျတော့3600ဆိုတော့ရှင်းလိုက်ပြီဆိုရင် 0.00065 radius per second ဆိုပြီးတော့ထွက်သွားပါလိမ့်အကြေးသားဆရာတို့သူ့ကို unit ပြောင်းကျင်သေးတယ်ဆိုလို့ရှိရင်လည်းဒါမလို့ရသေးတယ်ဆိုတော့ပြောင်းလို့ရပါသေးတယ်လို့ပြောလို့ရတယ်။ဟုတ်ပြီ။အဲ့တော့ဆရာတို့ကဒီ second hand နဲ့ minute hand ဟာဆိုလို့ရှိရင်သူတို့လေတဲ့ပုံစံကဘယ်လိုပဲလေမှလဲဆိုတော့ uniform circular motion စောက်ဝိုင်းပုံသဏ္ဍာန်လေပတ်ချင်းနဲ့ပဲသူဒီဘာဖြစ်နေမှလဲဆိုတော့အတိအကျလေနေလိမ့်မယ်လို့ဆရာပြောလို့ရတယ်။uniform ဖြစ်တယ်လို့ပြောလို့ရတယ်တတ်တမတည်းဖြစ်တယ်လို့ပြောလို့ရတယ်အခုဆရာတို့ဒီမှာတွတ်ထားတဲ့ဟာတွေကဘာနဲ့ပဲတွတ်ထားတာလဲဆိုတော့ one revolution နေနဲ့တွတ်ထားတာဒါကြောင့်မလို့ဆရာတို့ second hand မှာဆိုရင် one revolution မှာ2 pi ရှိတယ်ကြာချိန်က60 second ပဲရှိဒါကြောင့်မလို့ဆရာတို့အဲ့ဒီ pi လေးကိုပြောင်းကျင်တယ်ဆိုလဲရပါတယ် pi ကိုမထားကျင်ဆိုလို့ရှင်ဆရာတို့ဘာနဲ့မြောက်လို့ရလဲဆိုတော့ 3.142 နဲ့မြောက်လို့ရပါတယ် 3.14 နဲ့လည်းမြောက်လို့ရပါ minute hand ဆိုလို့ရှိရင်ဆရာတို့ one revolution ဆိုလို့ရှင်လည်းသူ့ရဲ့တီတာတမှုက2 by radius ပဲအေးဒါပေမဲ့ကြာချိန်က60လို့ပြောတာလေစက္ကန့်ပြောင်းမယ်ဆိုလို့ရှိရင်ဆရာတို့ကအဲ့ဒီ60ကိုနောက်ထပ်60နဲ့ထပ်ပြောင်းလို့3600ဖြစ်လာအဲ့တော့သူ့ကိုအဖြေလေးထုတ်တဲ့အခါမှာပိုင်အတိုင်းနဲ့ထားခြင်းနဲ့ရတယ်ပ
Fine time at having a zero pane to lay yard, so fine 3.14 and feel like a solution taken and detected to a lavalley. That solution to a review society, Gabby, Yolo Yavari.